နာပိုလီအသင်းဟာအခုရာသီစီးရီး A မှာပြိုင်ဘက်အားလုံးကိုအမှတ်ဖြတ်ထားပြီးပို့ဆွဲဖို့ရေပန်းအစားဆုံးအသင်းဖြစ်နေပါပြီ။ဒါဟာအသင်းရဲ့သမိုင်းကြောင်းတစ်လျှောက်မာရာဒိုနာခေတ်နောက်ပိုင်းပထမဆုံးအချိန်အမှတ်ပေးချန်ပီယံဖြစ်လာဖို့နှီးစပ်နေရလဲဖြစ်ပါတယ်။အခုချိန်မှာနာပိုလီပရိသတ်တွေရင်ထဲမှာမာရာဒိုနာပြီးရင်တတိယဆုံးလူတစ်ယောက်ကိုပြောပါဆိုရင်ချီယိုအပိုစတိုဆိုတဲ့နာမည်ကိုပဲပြောကြပါလိမ့်မယ်။ကောင်းရာမွန်ရာဘုံဘွားကနေနာပိုလီရဲ့အောင်မြင်မှုတွေကိုကျင့်နဲ့စွာစောင့်ကြည့်နေမဲ့ချီယိုအပိုစတိုဆိုတာဘယ်သူများပါလဲ။မင်္ဂလာပါအခုဗီဒီယိုလေးမှာတင်ပြမယ့်အကြောင်းကတော့နာပိုလီအသင်းအတွက်အသက်နဲ့လဲပြီးသစ္စာရှိခဲ့တဲ့အမာခံပရိသတ်တယောက်အကြောင်းပဲဖြစ်ပါတယ်။နေပယ်မြို့အခြေစိုက်နာပိုလီအသင်းဟာအီတလီရဲ့သက်တမ်းရှိအသင်းတစ်သင်းဖြစ်ပြီးပရိသတ်အားပေးမှုလည်းအခိုင်အမာရှိပါတယ်။နာပိုလီအသင်းကိုဘောလုံးပရိသတ်တွေလူသိများတဲ့အချက်ကအာဂျင်တီးနားကန်နဝင်ကစားသမားကြီးဒီယေဂိုမာရာဒိုနာကစားခဲ့မှုတဲ့အသင်းဆိုတာပါပဲ။သူတို့အသင်းဟာမာရာဒိုနာလက်ထက်1980ခုနှစ်1990ခုနှစ်တွေမှာစီးရီးရဲ့ချန်ပီယံ2ကြိမ်ဖြစ်ခဲ့ပြီးအခြားပြည်တွင်းပြည်ပအောင်မြင်မှုတွေလည်းအများကြီးရခဲ့ပါတယ်။ဒီလိုအောင်မြင်မှုတွေရလာတာနဲ့အမျှအပြိုင်ဆိုင်တွေကလည်းများလာပြီးပြိုင်ဆိုင်မှုအပြင်းထန်ဆုံးပြိုင်ဘက်ကတော့ရိုမာအသင်းပဲဖြစ်ပါတယ်။နာပိုလီနဲ့ရိုမာဟာအီတလီရဲ့အလဲပိုင်းနဲ့တောင်ပိုင်းမှာအကြီးဆုံးအသင်းဖြစ်တာကြောင့်ဂျာဘီဒယ်ဆိုလီတို့မဟုတ်တိုရီယာဂျာဘီလို့ခေါ်ကြပါတယ်။သူတို့နှစ်သင်းထိပ်တိုက်တွေ့တဲ့ပွဲတိုင်းဟာကွင်းတွင်းမှာရောကွင်းပြင်မှာပါပြိုင်ဆိုင်မှုပြင်းထန်ပြီးပြိပခါတွေလည်းမကြာခဏဖြစ်လေရှိပါတယ်။2000ခုနှစ်ကဆိုရင်နှစ်ဖက်ပရိသတ်တွေအကြီးအကျယ်ရန်ဖြစ်ကြလို့ထိခိုက်ဒဏ်ရာတွေရခဲ့ရုံကြမကရိုမာအသင်းရဲ့ကွင်းအစိပ်ပိုင်းချို့ပါဖျက်ဆီးခံခဲ့ရပါတယ်။ဒီဖြစ်ရကြောင့်ပွဲကိုရွှေ့ဆိုင်းခဲ့ရပြီးအီတလီပြည်တွင်းဘောလုံးပွဲတွေမှာလုံခြုံရေးအစီအမံတွေတိုးမြှင့်မှုစီစဉ်ခဲ့ရပါတယ်။ဒါပေမဲ့ရုပ်ဆိုးအကြီးထန်တဲ့ဖြစ်ရပ်တွေလျော့တင်မသွားဘဲ2014ခုနှစ်မှာတော့အဆိုးဆုံးဖြစ်ရပ်တစ်ခုပေါ်ပေါက်ခဲ့ပါတယ်။2014ခုနှစ်မေလ3ရက်နေ့မှာနာပိုလီနဲ့ရိုမာဟာကိုပါအီတလီယာဖလားပြိုင်ပွဲရဲ့ဘူလူပွဲကိုရှင်ပြိုင်ကစားခဲ့ကြရပါတယ်။ပြိုင်ဆိုင်မှုပြင်းထန်တဲ့ပွဲဖြစ်တာကြောင့်ပွဲမစရင်ကတည်းကနှစ်ဖက်ပရိသတ်တွေဟာပွဲအပြင်မှာတော်တော်လေးရုန်းရင်းဆန်ခတ်ဖြစ်နေကြပါတယ်။ဒီအချိန်မှာအစွန်းရောက်ပရိသတ်တယောက်ဟာနာပိုလီပရိသတ်တွေစီးလာတဲ့ဘတ်စကားတစ်စီးကိုတိုက်ခိုက်ဖို့အထိပါပြုလုပ်လာပါတယ်။ဒါကြောင့်ချီယိုအက်စပိုစီတိုဦးဆောင်တဲ့နာပိုလီပရိသတ်တစုဟာအဲ့ဒီအစွန်းရောက်ပရိသတ်ကိုဝိုင်းဝန်းတားဆီးခဲ့ကြပါတယ်။ဒန်နီလီဒီဆန်တိုလို့အမည်ရတဲ့အစွန်းရောက်ပရိသတ်ဟာသူ့မှာပါတဲ့တနက်ကိုဆွဲထုတ်ပြီးသူ့ကိုတားဆီးဖို့လာတဲ့လူအုပ်ထဲဇက်တိုက်ပစ်ခတ်ခဲ့ပါတယ်။အရှိဆုံးကဥဆောင်လာတဲ့ Esposito ဟာတနက်တန်ရာ၄ချက်ရရှိခဲ့ပြီးတစ်ချက်ကတော့သူ့ရဲ့အဆုပ်ကိုဖောက်ဝင်သွားခဲ့ပါတယ်။ဒါအပြင်နောက်ထပ်ပရိသတ်တယောက်နဲ့အရက်ဝတ်ရဲတယောက်ပါတနက်တန်ရာရခဲ့ကြပြီးမှဒီစန်တစ်ကိုလက်ရဖမ်းဆီးနိုင်ခဲ့ပါတယ်။ Esposito ကိုဆေးရုံတင်ပို့ပြီးခွဲစိတ်ကုသမှုတွေပြုလုပ်ပေးခဲ့ကြပေမဲ့ပြန်ကောင်းမလာခဲ့ပဲအခင်းဖြစ်ပြီး53ရက်အကြာမှာလူလောကတွေကနေထွက်ခွာသွားခဲ့ရရှာပါတယ်။အသက်29နှစ်သားရှိသေးတဲ့အပိုစတိုရဲ့စာပနာကိုနာပိုလီပရိသတ်ထောင်နဲ့ချီပြီးတက်ရောက်ခဲ့ကြသလိုအသင်းရဲ့ကစားသမားနဲ့တာဝန်ရှိသူတွေလည်းတက်ရောက်ခဲ့ကြပါတယ်။အဲဒီညမှာချီယိုနဲ့တူအီတလီဘောလုံးလောကပါတည်ဆုံသွားခဲ့ပါတယ်။သူဟာအမျိုးသမီးတွေနဲ့ကလေးတွေလိုက်ပါလာတဲ့ဘတ်စကားကိုကာကွယ်ရင်းအသက်ဆွန့်သွားတာပါ။သူ့ရဲ့တည်ဆုံမှုကြောင့်ဘောလုံးလောကမှာပျောက်ဆုံးနေတဲ့အားကစားစိတ်ဓာတ်ကိုတစ်ဖန်ပြန်ပြီးရှာတွေ့ဖို့ကျွန်တော်မျှော်လင့်ပါတယ်။ကျွန်တော်တို့အရန်တွေးကွဲနေကြပြီးအားလုံးကအီတလီသားတွေပဲဆိုတာမိနေကြတယ်လို့နာပိုလီသင်းဥက္ကဋ္ဌအော်ရီလီယိုဒီလိုရန်တစ်ကပြောခဲ့ပါတယ်။သူ့ရဲ့တည်ဆုံမှုကအချီးနှီးတော့မဖြစ်ခဲ့ပဲနှစ်ဖက်ပရိသတ်တွေကြားမှာတန်ဝေကနဲ့နောင်တတွေလည်းရစီခဲ့လို့ငြိမ်းချမ်းရေးရဖို့လမ်းစာဖြစ်လာပါတယ်။2019ခုနှစ်မှာတော့ရိုမာပရိသတ်တွေဟာနာပိုလီသင်းနဲ့ပွဲမှာငါတို့တွေကညီကိုပါရန်သူတွေမဟုတ်ဘူးဆိုတဲ့စာရန်ကြီးကိုကင်ဆောင်အားပေးခဲ့ကြပါတယ်။တနက်နဲ့ပြစ်ခဲ့တဲ့ဒီစန်တစ်ကိုတရားရုံးကထောင်ဒဏ်26နှစ်ချမှတ်ခဲ့ပြီးအပိုစတိုရဲ့မိသားစုအတွက်လည်းရော်ကြီးရူရို3,400,000ပေးဆောင်စေခဲ့ပါတယ်။အီတလီအိုလံပစ်ကော်မတီဥက္ကဋ္ဌဂျီယိုဘန်နီမာလာကိုကလည်းအပိုစတိုနာမည်နဲ့အားကစားဆိုင်ရာဆုတဆုနှစ်စဉ်ရွေးချယ်ချီးမြှင့်မှုကြေညာခဲ့ပါတယ်။လက်ရှိမှာတော့ချန်ပီယံဆုတကြောပြန်ရဖို့နီးစပ်နေတဲ့နာပိုလီအသင်းကိုအပိုစတိုတယောက်ကောင်းရာပုံပွားကနေကြည့်ပြီးကျဉ်းနှံ့နေမှအသေးကြပါပဲ။
Esposito ဟာ Napoli အသင်းပရိသတ်တွေသာမကအီတလီဘောလုံးပရိသတ်တွေအားလုံးရဲ့ရင်ထဲမှာအမြဲရှင်သန်နေမဲ့သူတစ်ယောက်ပဲဖြစ်ပါတယ်။အခုလိုစိတ်ဝင်စားဖို့ရအကြောင်းအရာတွေကိုပုံမှန်တင်ဆက်ပေးနေရဖြစ်လို့ Soccer 88 Channel ကို Subscribe and Like လုပ်ပေးခြင်းအဖြစ်ပံ့ပိုးကူညီနိုင်ပါတယ်။ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပြီးရတဲ့အတွက်လည်းကျေးဇူးအများကြီးတင်ရှိပါရရှင်။